超级好的，来了来了。American bully မျိုးစားလေးဖြစ်တယ်။ size ကတော့ standard bully ပေါ့နော်။ဒီက standard bully မျိုးပေါ့။ဟိုသူတို့ bully မှာတော့ size တွေကတော့အများကြီးရှိတယ်။အများကြီးရှိတယ်။ standard classic ပြီး exotic XL ပြီး pocket XS တော့အများကြီးပဲ။အဲ့မှာဒီ bully ကတော့ standard size ပေါ့နော်။သူ့ကိုမမွေးခင်မှာအရင်ဆုံးဟိုကသူ့နဲ့ပတ်သက်တဲ့ဟာလေးကိုလေ့လာတာပေါ့နော်။သူ့မျိုးလေးရဲ့ဒီအာသာချက်အားနည်းချက်လေးဘာတွေကြိုတင်မြင်စင်ရမလဲ။ diet ကိုတော့ဘယ်လိုကျွေးရမလဲ။ပြောလေးလာပေါ့ပြီးတော့အဲ့တော့ဟိုအိမ်ဆက်ဆက်ရောက်ချင်းပေါ့နော်သူ့ဟာဒါထိုင်ရနေပြောတွင်းနေဆိုတော့အိမ်ရောက်ပြီဆိုတော့လေသူ့ရဲ့ဒီကျမ်းမာရေးကိုအထူးယူဆရတာပေါ့ဒီကျွေးတဲ့အစာအစာဒီရန်ကို sensitive တေချာကိုတေချာကိုယူဆိုင်ပြီးကျွေးရတာပေါ့နော်ပြီးတော့အမလေးအဲ့လိုငိမ့်နေလေအဲ့လိုမလောက်အောင်လေအဲ့တော့နောက် diet တကယ်ကတော့ကိုကြက်သားနဲ့မတည့်ဘူး skin allergy ရှိတဲ့အတွက်ကြောင့်ကြက်သားနဲ့လုံးဝမတည့်ဘူးကွာကြက်သားနဲ့မတည့်တဲ့အတွက်ကြောင့်ဒီ beef နဲ့ fish ကိုလည်းသူ့အများတန်းဟိုလှဲ့ပြီးကျွေးနေတာ and ဒီ protein carbohydrate vegetable and fruit blah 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 ပေါ့နော်ဒါကြတော့ online တွေလည်းသူရှာလို့ရပါတယ်အဓိကသူနဲ့မတည့်တဲ့အစားအသောက်ကဘာလဲဆိုတာကိုတော့ဟိုသိအောင်လုပ်ရတယ်ပြီးတော့ training hey sit time stay အဲ့တော့ training ပေါ့နော် obedient training ကောင်းကောင်းနိုင်မှရမယ်မဟုတ်ဆိုရင်လူတွေတွေကခေါင်းရမ်းမာတယ်သူတို့လှုပ်ချင်တာလှုပ်တယ်ဟိုတစိုးတို့တွေအဲ့တော့ကိုယ်စကားတော့နားထောင်သူ training တော့တေချာပေးဖို့လိုရပါတယ်ပြီးတော့ညီပြပြဿနာလေးနဲ့ပတ်သက်ပြီးတော့လည်းဒါ give ဆက်ရတယ်သူအဲ့တော့သူနဲ့ပတ်သက်ပြီးအမှတ်တရသူကသူဝေးသမျကောင်းလေးထဲမှာတော့ဟိုလူတော်တော်တည်ထဲမှာပါတယ်ဟိုညင်လဲတော်တော်ကောင်းတယ်ပေါ့နော်ပြီးတော့ဟိုသခင်ကိုလည်းတော်တော်တည်တတ်တယ်ပြီးတော့အရန်လဲချွဲတယ်ချွဲလဲချွဲချွဲပြနေတတ်တယ်ဟိုတယောက်ထဲလဲသွက်သွေးနေတတ်တယ်အပြင်သွားရင်အိမ်ကိုလုံးလုံးချုံစောင့်ပေးတယ်အိမ်ကိုဘာမှဟိုဘယ်လိုပြောမလဲဟုတ်ပစ္စည်းကိုကြိုက်တာဒီပစ္စည်းကြိုက်တာလည်းမရှိဘူးတော်တော်လိမ်မာတယ်သခင်နေမကြိုက်ဘူးဆိုရင်မလာနဲ့ဆိုလုံးဝမလာဘူးမသွားနဲ့ဆိုလုံးဝမသွားဘူးဒီမှာပဲနေဆိုဒီမှာပဲနေတယ်တော်တော်စကားနားထောင်တဲ့ကလေးလေးပေါ့ဟောအဲကြောင့်မို့လဲလူရဲ့အသေးကြော်ဖြစ်နေရခွေးမချစ်တပါဘူးဆိုတော့ကျွန်တော်အမေတော့မှသူ့ကိုတွေ့ပြီးတော်တော်ကြွေသွားတယ်အဲ့တော့ဟိုပြီးတော့ခยีသွားလဲကောင်းပါတော်တော်ငြိမ်နေအခုကျွန်တော်တို့မကြခင်แมวตั้วลงไปบ่เนาะตู่ก็ขอมาเลยสรอกอย่าง excited ဖြစ်နေตะบาวเตยไอ้เนี่ยนี่แกตู่နေရတော့มั้ยสรอกอย่างอ๋อ excited ဖြစ်နေบ่เนาะทูจาเจ๋ลีเนี่ยทูจาเจ๋ลีเนี่ยตรุดีปูลีเนี่ยยกถั่วยกถั่วก็ถ่าไก่ตรงแม่ปုံมันမျိုးเนี่ยยังจีอถาญะลงยะถ่าไก่ตรงแม่ปုံมันမျိုးเนี่ยยังเนี่ยแล้วลูกเนี่ยตรุเหมือนน่ะเนี่ยชิ่งๆจ่ายบ่เนาะโหဟိုပြပူမျိုးຫນွယ်ဝင်ဆိုတော့လေရုပ်ထွက်တွေကဟို fighting dog design တွေပေါ့နော်ဟိုမျက်လုံးကြီးတွေအဲ့လိုဟွာကြီးတွေပေါ့နော်အဲ့လိုမျိုးတွေရှိကြတယ်တော့လူတော်များသူ့ကိုရှင်းကြတယ်ဒီဘားလေးကစောက်ရောက်တော့စောက်ရောက်ခဲရ ear crop ပုံစံလေးနဲ့ပဲကျွန်တော်ကကြိုတိခဲ့ရင်သူ့ကို ear crop တော့ခဲ့မှာမဟုတ်ဘူးအဲ့တော့တချို့ကလာမေးကြတယ်ငါဖြတ်တာနဲ့မဖြတ်တာဘာကွာလဲဆိုရင်ကိုကဒီခွေးကိုမွေးပြီဆိုရင်သူ့ကိုတိုက်ခွေးအနေနဲ့တော့မှာတက်တော့နေတယ်တော့မှာโอเคကျွန်တော်တို့တိုက်ပွေးအားကစားပွဲတွေတော့မနှစ်သက်ဘူးကြီးလည်းမကြီးရင်ဘူးဟိုပေါင်စင်တွေကလူချင်းထိုးတဲ့ပေါင်စင်ကစားကျွန်တော်ဝါသနာမပေါဘူးပေါ့เนาะအဲ့တော့ဟိုတိုက်ခွေးမပုတ်တာမရွက်ဖြတ်လဲပါလို့မှာလဲသူကကိုယ့်ရဲ့ဘတ်တော့ပုံစံမျိုးပဲနေမှာဆိုတော့ကျွန်တော်တို့ရွက်မဖြတ်တာတော့အားပေးတယ်ပေါ့เนาะဒါပေမဲ့လည်းဒီဘားလေးကတော့ရောက်ခရီးကရွက်လေးက crop လေးဆိုတော့လည်းချောပါတယ်เนาะဘာမဖြတ်တော့ဟို
ear crop လုပ်ထားတော့နရွက်လေးကိုတော့ပို့ပြီးတော့ view ဆိုက်ရတယ်ဒါသူ့ရဲ့ဒီကျမိုင်းနဲ့ပတ်သက်ပြီးအရေးပြားကိုအရင် view ဆိုက်ရတယ်ပြီးရင်သူဒီနရွက်လေးကို view ဆိုက်ရတယ်ဒီအစားတောက် view ဆိုက်ရတယ်ပြီးရင်ဟိုနေတိုင်းသူ့ကိုအားကစားလုပ်ပေးရတယ်ဒီတက်ကွာကစားနီးလေးဆိုအရင်ဆော့ရတယ်အဲ့မှာသူ့ကိုဒီမဆယ်လေးပေါ့နော်ပြီးတော့နေတိုင်းမပြေးနိုင်အောင်ကျွန်တော်လိုလေးဆော့ပေးတယ်ခုတော့သူနေရာပြောင်းရတော့မှာဆိုတော့နေတိုင်းပြေးရတော့မယ်သူနေတိုင်းပြေးရတော့မယ်နော်ဟုတ်လားเนี่ยเปียร์ออกมาตะบี้อ่ะเนาะตัว3ဆိုရင်ကြီးများတယ်ဒီဘားလေးอ่ะကြီးများတယ်ဒါပေမဲ့ဒီဟာလေးကိုသူတော်တော်ကြိုက်နေတာတော်တော်အန်ဒီဖင်နေတာဒါလေးอ่ะကျွန်တော်တို့ပြီးခဲ့တဲ့ဘက်ကနေပြီးတော့ဂူဒီမြန်မာနေပြီးတော့ပို့ထားတဲ့ဒီ snack လေးတွေပေါ့เนาะအမှဒါလေးอ่ะဆိုရင် energy fruity stick တဲ့သူက blueberry အတိရတာ blueberry အနံ့လေးနဲ့ပြန်သူက good for meat allergy ရှိတဲ့ခွေးလေးတွေအဆင်ပြေရဆိုပြီးပြောထားတယ်ဒါလေးနဲ့တော်တော်သဘောကျတယ်ဒါလေးကိုတခြားတော့အများကြီးပဲကျန်တဲ့ဟာလေးတော့မဆန်သေးဘူးတို့ဒီဘုံ Milky Bone တို့ပြီးရင်Fresh Bee တို့ပေါ့နော် Smoked Bacon အရသာတဲ့ Interesting Product လေးပဲဒါလေးကျွန်တော်ရရတယ်အခုတော့ဒီဘက်ကဒီ Energy Fruit တွေကိုအရင်အောင်သဘောကျတယ်သူအရင်သဘောကျတယ်အဲ့တော့ဘူလီလေးတွေကိုမမွေးခင်ဝေးမဲ့လူတွေအခုပေါ့နော်လုတ်စေခြင်းလဲဆိုတော့ process တရားလုပ်ပါကိုကအရင်ရောအများနဲ့သွားတဲ့လူလားကိုရဲ့ဒီရွရွတခြားခွေးမွေးတာနဲ့ဒီဘူလီလေးမွေးတာနဲ့ဆိုရင်ဘူလီမျိုးလေးရနည်းနည်း maintenance နည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒါလေးလည်းကြိုပြီးတော့ queue ဆိုက်ပြီးတော့မွေးလေခြင်းလဲပြီးတော့အစားအသောက်ကိုလည်းတွေ့တာကိုကြွေးလို့မရဘူးဒီလူလေးလိုမျိုးဆက်ဆံရတယ်တို့လေးရဟိုခွေးလိုမျိုးကတော့ဆိုကတော့ပုံမျိုးအလိုပြီးဆိုရယ်ငွေလို့တိတ်အစင်ပြင်းပေါ့နော်ကြံပဒံအရင်မခံတဲ့ခွေးလေးတွေပေါ့တော့လောက်ပဲရက်ပြီးတော့ဒီဘာသက်ပူကြီးကနေပြီးတော့လောက်ဆက်လိုက်ပါတယ်တာတာတာလေးပြပါခင်ဗျာ